ကျွန်တော်အရှင်မလူငယ်ဆိုရောက်ကြားလေးလည်းဖြစ်တယ်ဆိုအရှင်ကားကြီးကြိုက်တာပေါ့နော်ဒါပေမဲ့ဟိုဒီလိုကားကြီးလည်းပြောင်းသွားပြီပေါ့နော်အွန်လိုင်းမှာအသေးသေးတွေထပ်ထပ်တင်လာတော့ဟိုအချေတစ်ခုမရအောင်ဖြစ်နေပေါ့နော်ဟိုကျွန်တော်လွတ်လိုက်တဲ့ဟာဆောဆောမင်းမဖြစ်ဘူးပေါ့နော်ပျောက်သွားတယ်ပေါ့နော်ခဏလေးနဲ့ဟိုအဲ့ကြောင့်